1859ခုနှစ်မှာအင်္ဂလိပ်လူမျိုးတပါဝါတရားတွေကိုလေ့လာတဲ့ Charles Darwin ဟာ On the Origin of Species ဆိုတဲ့စာအုပ်ကိုထုတ်ဝေခဲ့ပါတယ်။အဲဒီစာအုပ်မှာသက်ရှိတွေရဲ့စင်ခဲပြောင်းလဲမှုဖြစ်စဉ်တွေပါရှိပြီးသက်ရှိတရဝအုပ်စုတစ်ခုဟာအရင်မတူညီတဲ့သက်ရှိတရဝအုပ်စုတစ်ခုကနေပြောင်းလဲလာနိုင်တဲ့အကြောင်းပြောပြထားပါတယ်။ဒီ theory တွေကိုအစကလက်မခံခဲ့ကြပေမဲ့19ရာစုနောက်ပိုင်းနဲ့20ရာစုတွေမှာစတင်လက်ခံလာခဲ့ပြီး theory တွေကအတိုင်းလူသားမျိုးနွယ်တွေဟာမြောင်မျိုးနွယ်ကနေဆင်းသက်လာတဲ့အကြောင်းတွေ့ရှိတဲ့ primate ထောက်ထားတွေကတသက်ပဲဖြစ်ပါတယ်ဒီလိုတွေ့ရှိထားတဲ့ကြောက်ဖြစ်ရုပ်ကျွင် primate အမွေအနှစ်တွေကနေစတင်ဒီနေ့မိတ်ဆွေတို့ကျွန်တော်မြန်မာနိုင်ငံရဲ့နှစ်သန်းပေါင်း40ကျော်ကာလကသက်ရှိတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ဗျမမိတ်ဆက်ခင်မှာကမ္ဘာအချိန်ပြဆရာတချို့ကိုအရင်ဆုံးရှင်းပြခြင်းပါတယ်ဒီပုံမှာဆိုရင်တင်းအနေနဲ့ကမ္ဘာအစကနဥ်ကနေယနေ့အချိန်ထိကြာကာလပြဆရာတခုကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောမယ့်နှစ်သန်း40ဆိုတာ Cenozoic era ရဲ့ eocene period 11ပိုင်းကာလဖြစ်ပါတယ်ကမ္ဘာဥကာလနဲ့ကြည့်ရင်ယခုခေတ်နဲ့အရင်နီးစပ်တယ်လို့ထင်ရပေမဲ့ဒီပုံမှာပြတ်ထားတဲ့လူသားမျိုးစစ်တမိုင်းကာလနဲ့ရှင်ရင်အလွန်ရှေ့ကျတဲ့ကာလတခုပဲဖြစ်ပါတယ်ဒီလိုရှေ့ကျတဲ့ကာလတခုက primate ထောက်ထားတွေကိုမြန်မာနိုင်ငံမှာတွေ့ရှိထားပြီးဖြစ်တဲ့အတွက်မြန်မာလူမျိုးတင့်အနေနဲ့ဗီဒီယိုကိုအဆုံးထိကြည့်တဲ့အကြောင်းပြောလိုပါတယ်ဒီပုံနှစ်ပုံဟာကာလတခုကပထဝီမြေပြောင်းလဲမှုဖြစ်စဉ်နဲ့လူတို့မျိုးစေ့တွေရဲ့စင်ကဲဖြစ်စဉ်တွေကိုဖော်ပြထားတာဖြစ်ပါတယ်ပထမပုံမှာနှစ်သန်း50ဝန်းကျင် Paleocene နဲ့eocene ကာလစကြာက Adapoid လူတို့မျိုးစေ့ခွဲတွေရဲ့အရိုးစုတွေတွေ့ရှိတဲ့နေရာတွေကိုသတိကံပုံအနေနဲ့ဖော်ပြထားပါတယ်ဒုတိယပုံကတော့နှစ်သန်း40နဲ့30ကြာ eocene 11ပိုင်းကာလ anthropoid လူတို့မျိုးစေ့ကွဲတွေရဲ့အရိုးစုတွေတွေ့ရှိတဲ့နေရာတွေကိုသတိကံပုံတွေနဲ့ဖော်ပြထားတာဖြစ်ပါတယ်ဒီပုံနှမုံမှာမြန်မာမျိုးလို့သတ်မှတ်ရတဲ့နေရာကိုတွေ့ရမှာဖြစ်ပြီးဒီနေရာက Pondaungia လို့ခေါ်တဲ့လူသားတွေနဲ့မျိုးစေ့တူတဲ့သက်ရှိတွေနေထိုင်ခဲ့တာပဲဖြစ်ပါတယ် Pondaungia primate အရိုးစုတွေရဲ့လေ့လာတွေ့ရှိချက်အရ Adapoid မျိုးနွယ်အဆင့်ကမဟုတ်ဘဲ anthropoid မျိုးနွယ်အဆင့်သာရှိသေးတဲ့အကြောင်းမနုဿဗေဒခွဲတဲ့အရ amphipithecus ဆိုတဲ့မျိုးနွယ်စုမှာထည့်သွင်းခြင်းခံထားရပါတယ်ဆိုတော့ကျွန်တော်အနေနဲ့ anthropoid နဲ့ amphipithecus ရဲ့အကြောင်းတွေကိုအနည်းငယ်ရှင်းပြခြင်းပါတယ် anthropoid မျိုးနွယ်ဆိုတာမြောက်လူဝင်လူသားတွေရဲ့အုံနောက်ဖွံ့ဖြိုးမှုပုံစံ Deoxribonucleic DNA ပုံစံနဲ့အရုပ်ဖွဲ့စည်းပုံပုံစံတွေဟာအနည်းဆက်ဆုံးတူညီတဲ့လူတူမျိုးနွယ်တွေပဲဖြစ်ပါတယ်အခုဒီပုံမှာဆိုရင် anthropoid ကနေတဆင့်လူသားမျိုးစစ်ပကတွင်းလို့တင်စားတဲ့ Australopithecus တွေနဲ့ချိတ်ဆက်မှုတွေကိုတွေ့ရမှာဖြစ်ပါတယ်Australopithecus တွေနဲ့ပတ်သက်ပြီးတော့အရင်ဗီဒီယိုမှာဖော်ပြထားပါတယ်။ Okay ကျွန်တော်တို့ Anthropoid နဲ့ပတ်သက်လို့အနည်းငယ်သိပြီးပြီဆိုရင် Amphipithecus ကိုတွေ့ရအောင်ပြ။ Amphipithecus နဲ့ပတ်သက်လို့မနှုတ်သားနဲ့ရှောင်းသူတေသနာတွေ့ရှိချက်စရာတွေမှာကွဲလွဲမှုတွေရှိနေပြီးတော့တူညီတဲ့အရာဆိုလို့ Amphipithecus တွေဟာအရှိတောင်အာရှမှာတွေ့ရှိရတဲ့လူတူမျိုးနွယ်တွေဖြစ်တဲ့အကြောင်းပဲဖြစ်ပါတယ်။ဆိုတော့အနည်းချက်အနေနဲ့ Pondaungia တွေဟာ Amphipithecus မျိုးစစ်ဖြစ်ပြီး Anthropoid မျိုးနွယ်ကြီးတွေက primate တခုပဲဖြစ်ပါတယ်။Anthropoid မျိုးနွယ်တွေမှာ Pondaungia တွေရဲ့တတန်းဟာ Stoder မြောက်တတန်းအရင်ဆုံးဖြစ်ပြီးနောက်ထပ် Genlae megacanina myanmarpithecus နဲ့ amphipithecus မျိုးစေ့ခွဲတွေဆိုပြီး primate သုံးခုအပြင် amphipithecus မဟုတ်တဲ့ Afrasia ဒီကြည်ကြီးတဲ့နဲ့ Bahinias တွေကိုလည်းထပ်မံတွေ့ရှိပြီးဖြစ်ပါတယ်ကျွန်တော်တို့မျိုးနွယ်အကြောင်းသိပြီးဆိုရင်မျိုးစေ့တစ်ခုချင်းစီရဲ့အကြောင်းအရာတွေကိုမိတ်ဆက်ပေးခြင်းပါတယ်ပထမပေါ်တော်ငရားတွေကို1928ခုနှစ်ဒေါက်တာပက်ဂရင်းဆိုသူကတရားဝင်အမည်သတ်မှတ်ခဲ့ပြီးတတန်းအနေနဲ့ 47.8 မီလီယံနဲ့ 38 မီလီယံကြာကြာမြင့်ခဲ့ပြီဖြစ်ပါတယ်ပေါ်တော်ငရားတွေမှာပေါ်တော်ငရားကော်တာရီနဲ့ပေါ်တော်ငရားမီနူတာဆိုပြီး primate တစ်ခုထပ်မံခွဲထားပါတယ်ဒါအပြင်ပေါ်တော်ငရားကော်တာရီမှာ amphipithecus မူကောင်း genetic နဲ့ amphipithecus savage ဆိုပြီးနှစ်မျိုးရှိပါသေးတယ်မြန်မာ amphipithecus တကူတော့2001ခုနှစ်မှာဂျပန်မြန်မာပညာရှင်တို့ကတရားဝင်အမည်သတ်မှတ်ခဲ့ပြီးတတန်းအနေနဲ့ 47.3 မီလီယံကြာကြာမြင့်ခဲ့ပြီးပဲဖြစ်ပါတယ်မြန်မာ amphipithecus မှာမြန်မာ amphipithecus နဲ့မြန်မာ amphipithecus yashinisic ဆိုပြီး primate နှစ်ခုခွဲထားပါသေးတယ်နောက်ထပ် Genlae megacanina ကို2009ခုနှစ် bug ဆိုသူကတရားဝင်အမည်သတ်မှတ်ပေးခဲ့ပြီးတတန်းအနေနဲ့ 47.8 မီလီယံကြာမြင့်ခဲ့ပြီးဖြစ်ပါတယ်Afrasia Afrasia ကတော့အရင် amphipithecus တွေနဲ့မတူတာကသူ့ရဲ့မျိုးနွယ်အုပ်စုကအာဖရိကတိုင်းမှာတွေ့ရှိတဲ့ primate မျိုးနွယ်တွေနဲ့တူညီပြီးအရှမှာအခုတွေ့ရှိနေတာပဲဖြစ်ပါတယ် Afrasia ကို2021ခုနှစ်နိုင်ငံခြားမြန်မာပညာရှင်အဖွဲ့ကတရားဝင်အမည်သတ်မှတ်ခဲ့ပြီးမျိုးစေ့ခွဲအနေနဲ့ Afrasia digitidae လို့ခွဲထားပါသေးတယ်တတန်းကတော့ 47.8 မီလီယံရှိပါတယ်နောက်ဆုံးတစ်ခု Bahinia Bahinia တွေကို1999ခုနှစ်မှာနိုင်ငံခြားမြန်မာပညာရှင်အဖွဲ့ကတရားဝင်အမည်သတ်မှတ်ခဲ့ပြီးတတန်းအနေနဲ့ 33.9 မီလီယံကြာမြင့်ခဲ့ပြီးဖြစ်ပါတယ် Bahinia ဟာ eocene လို့ခေါ်တဲ့တရုတ်မှာအများစုတွေ့ရှိတဲ့ primate တွေနဲ့မျိုးနွယ်တူပဲဖြစ်ပါတယ်
တွေ့ရှိခဲ့တဲ့နေရာတွေကတော့အခုပုံမှာပြထားတဲ့နေရာတွေပဲဖြစ်ပြီးပေါ့မြိုင်ပလင်းနဲ့ကြောတေးသားတွေကြားမှာတွေ့ရှိခဲ့တာပဲဖြစ်ပါတယ်အခုတွေ့ရှိခဲ့တဲ့ primate တွေဟာanthropoid လူတို့မျိုးနွယ်တွေဖြစ်ပြီးhomonoic ဆိုတဲ့ရှေးဦးလူမျိုးနွယ်တွေနဲ့အခုဒီဂွင်းဆက်ပြတ်နေပါသေးတယ်အခုကြည့်နေတဲ့မိတ်ဆွေတို့အနေနဲ့ဒီကြားမျိုးနွယ်စုဂွင်းဆက်ကိုရှာဖွေတွေ့ရှိခဲ့မယ်ဆိုရင်ကမ္ဘာကလက်ခံထားတဲ့လူသားအစအာဖရိကဆိုတာပြပြသွားမှာဖြစ်ပြီးတော့မြန်မာအစမြန်မာကလို့သတ်မှတ်လို့ရတော့မှာပဲဖြစ်ပါတယ် Now video ဒီ မှာ လည်း မြန်မာ ရှေးဦး လူသားတွေရဲ့ တမိုင်း တွေ ကို တင်ဆက်ပေးအောင်မှာမို့ဆက်ဆက်ဝင်ကြည့်ဖို့ မေတ္တာရက်ခံပါတယ်ဗျာ အခုလို့အဆုံးထိကြည့်ပြီးတဲ့အတွက် ကျေးဇူးတင်ပါတယ် ကျွန်တော်ဆက်လက်ကြိုးစားပါအောင်မယ်